NBC Universal ရုပ်သံကွန်ရက်ရဲ့ promotion ပြုလုပ်ပွဲအခမ်းအနားကိုမေလ15ရက်နေ့ကပြုလုပ်ခဲ့ပြီးနာမည်ကြီးအနုပညာရှင်အများအပြားတက်ရောက်ခဲ့ကရုပ်သံအစီအစဉ်တွေကိုအသီးသီး promotion ပြုလုပ်ခဲ့ပါတယ်။ NBC Universal ရုပ်သံကွန်ရက်14ခုကရုပ်သံအစီအစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့နာမည်ကျော်အနုပညာရှင်တွေဟာ Radio City Music Hall မှာဖျော်ဖြေအစီအစဉ်တင်ဆက်မှုမစတင်ပြီးကော်စောပြဘော်ကိုဖျက်ပြီးရှောင်းလန်းခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီအခမ်းအနားကိုကမ္ဘာကျော်အနုပညာရှင်တွေဖြစ်တဲ့ Kim Kardashian နဲ့ Khloe Kardashian တို့ညီမနှစ်ဦးလည်းတက်ရောက်ခဲ့ပြီးသူတို့ရဲ့ဖြစ်ရမယ့်အခြေပြုရုပ်သံအစီအစဉ်ဖြစ်တဲ့ Keeping Up With The Kardashian အစီအစဉ်အတွက် promotion ပြုလုပ်ခဲ့တယ်လို့ကမ္ဘာအကောင်းဆုံးအကပြိုင်ပွဲအစီအစဉ်တစ်ခုဖြစ်တဲ့ Walk of Dance မှာအကဲဖြတ်အတိုင်းဖြစ်ဆောင်ရွက်နေတဲ့ထိတ်တန့်အဆိုတော်နဲ့သရုပ်ဆောင်တဦးဖြစ်တဲ့ Jennifer Lopez ကလည်းအဲ့ဒီအခမ်းအနားကိုသူ့ရဲ့တွဲဖက်တိုင်းတွေဖြစ်တဲ့ Derek Hoosh, Niro နဲ့ Jenna Dewan Tatum တို့နဲ့အတူတက်ရောက်ခဲ့တယ်သိရပါတယ်။ဒါ့အပြင် NBC ရုပ်သံရဲ့လူကြိုက်များတဲ့အစီအစဉ်တစ်ခုဖြစ်တဲ့ This is Us ရုပ်သံဇာတ်လမ်းတွဲမှာပါဝင်သရုပ်ဆောင်ခဲ့သူဖြစ်တယ်လို့နာမည်ကျော်သချင်းဆိုပြိုင်ပွဲကြီးဖြစ်တဲ့ The Voice မှာအကဲဖြတ်တိုင်းဖြစ်မကြသိမိကမှကြီးညာခဲ့တဲ့ရုပ်ရှင်သရုပ်ဆောင် Jennifer Hudson ကလည်းအဲ့ဒီအခမ်းအနားကိုတက်ရောက်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်Force ရုပ်သံရဲ့အစီအစဉ်တင်ဆက်သူဟောင်းမီဂျင်ကယ်လီကလည်း NBC ရုပ်သံဝန်ထမ်းတဦးအဖြစ်ပထမဆုံးအကြိမ်အဲ့ဒီအခမ်းအနားကိုတက်ရောက်ခဲ့ပြီးသူ့ရဲ့လှုပ်ဖော်ကင်ဘက်အသစ်တွေနဲ့အတူအမတ်တရဓာတ်ပုံရိုက်ကူးခဲ့ပါတယ်။ NBC ရုပ်သံကွန်ရက်ဟာမေလရောက်တိုင်းမှာသူတို့ရဲ့အကောင်းဆုံးရုပ်သံအစီအစဉ်တွေကိုထုတ်ဖော်ပြသပြီးကြော်ညာလုပ်ငန်းရှင်တွေကို promotion ပြုလုပ်လို့ရှိရလို့သိရပါတယ်။